Excel အဆင့်မြင့်သင်ခန်းစာ8ကိုလေ့လာကြရအောင် Excel ကိုဖွင့်လိုက်မယ်ပေါ့နော်ဒီ Excel ထဲမှာဦးဇင်းတို့အရင်သုံးထားတဲ့ chapter 7ပေါ့နော် chapter 7က file ကိုပြန်ဖွင့်ထားပါမယ်ခုလိုမျိုးလေးပုံလေးတေးသေးလေးဆိုရင်ဒါလေးဒီညဟာလေးကိုတစ်ချက်နှိပ်လိုက်နော်ဒါဆိုပေါ်ကအကြီးဖြစ်လာလိမ့်မယ်ဒီဇာတ်လေးအသုံးလို့လားပေါ့ဒီဇာတ်လေးကအရင်ဦးဇင်းတို့ chapter 7မှာတော့ဒါတင်ခဲ့ပြီးသားဇာတ်လေးလေအဲ့တော့ဒီဟာကိုသိနားမလည်သေးဘူးဆိုရင် chapter 7ကဒီဇာတ်လေးကိုပြန်ပြီးတော့ကြည့်လိုက်ပါနော်ဟိုကဒါလေးကိုပဲပြန်သုံးပါဆိုတော့ခုပူဒီယိုဒီမှာခဏလေးရက်ထားလိုက်ရက်ပြီးတော့ဒီဇာတ်လေးကိုတူးသွားအောင်လိုက်ပြီးကူးလိုက်ပေါ့နော်ကွန်ပျူတာထဲမှာလိုက်ရိုက်လိုက်ပါရိုက်ပြီးတော့ဒါပြီးသွားပြီဆိုရင်စမယ်ပေါ့နော်အဲ့တော့ဒီနေ့သင်ခန်းစာဘာအကြောင်းသင်နေလဲဆိုတော့ if the and ကိုတွက်တော့မှာပေါ့နော်ဥစဉ်ပုတ်စာလေးတစ်ပုဒ်ရေးပြမယ်နော်ပုတ်စာလေးကဘာဖြစ်မလဲဆိုလို့ရှိရင်ဇင်းထက်ဇင်းမျိုးထက်30အထက်နှစ်30အထက်နှစ်ရှွန်းလဲဝေ40အထက်တွေကို A ပြကျန်တာဘာမှပြကြမလို့တော့ပြအဲ့လောက်ဆိုအဲ့တော့ဒီအထက်မှာဒီရောင်းရတဲ့ပုံကဇင်မျိုးထက်ဖြစ်ရမယ်ဒီရောင်းရငွေက30အထက်အဲ့ဒါမျိုးဆိုတော့ तू က A လို့ပြမှာပဲရှွန်းလဲဝေရောင်းတဲ့ပုံကဒီမှာရောင်းတဲ့အမျိုးသမီးကရှွန်းလဲဝေဖြစ်ရမယ်ရောင်းရငွေက40အထက်ဒါဆိုလို့ရှိရင် A လို့ပြမှာအဲ့တော့ဒီဟာလေးနှစ်ခုတည်းကိုရွေးပြီးတော့ AD ပြချင်တယ်ဒါဆိုရင်ဥစဉ်တို့ formula ဘယ်လိုရေးမလဲပေါ့နော်ဒါဆိုရင်ဥစဉ်တို့ဒီမှာအရင်ဆုံးကြည့်ရမှာကဒါကဘာတွေဆိုဘာပြဆိုတဲ့အတွက်ဒါ if function နဲ့သုံးရမှာပေါ့နော်အဲ့တော့ဥစဉ်တို့ if လို့ရေးလိုက်ပါမယ်ပေါ့ညီမချင်း if ဝင်စားလိုက် if ကနောက်မှာဆိုလို့ရှိရင်တော့ပုံမှန်အားဖြင့်ဆိုတော့အကွက်က3ခွက်ဖြစ်ရမယ်နော်တစ်ခွက်2ခွက်3ခွက်ပေါ့နော်အဲ့ဒီမှာဒါလေးတွေကို2ခွက်ပြလိုက်မယ်နော်အဲ့တော့ဒီမှာတစ်ခွက်ရှိမယ်ဒီမှာလည်းတစ်ခွက်ရှိမယ်ဒီမှာတစ်ခွက်ရှိမယ်နောက်ဆုံးကွက်ဆိုကိစ္စမရှိဘူးအဲ့တော့ if ကနောက်မှာအကွက်က3ခွက်ရှိရမယ်ဒီ3ခွက်တည်းကဥစဉ်တော့ဘာလဲဆိုဒီမှာကိုပြချင်တာ A အဲ့တော့ဒီဒုတိယကွက်မှာဥစဉ်တော့ဒါပြချင်တာဟာ A ပေါ့နော် A ဖြစ်တဲ့အတွက်ဒါဥစဉ် A ရေးလိုက်မယ်ပေါ့နော်ဒါက A မျက်တောင်အဖွင့်ပိတ်ထဲမှာရေးလိုက်မယ် A ဆိုတော့မျက်တောင်အဖွင့်ပိတ်ထဲမှာကြံလာဆိုရင်ဘာမှမပြချင်ဘူးမပြချင်တဲ့အတွက်ဒါဆိုရင်မျက်တောင်အဖွင့်ပိတ်ကလေးပဲရေးလိုက်မယ်နော်ဒါဆိုဟုတ်ပြီဒီရှင်းမှာကဇင်မျိုးထက်30အထက်ရောက်လာရဲ့ရှွန်းလဲဝေး40အထက်ရောက်လာအဲ့တော့ဒီနှစ်ခုတည်းကဒီနှစ်မျိုးတည်းကဇင်မျိုးထက်30အထက်ရောက်လာပဲဖြစ်နော်ဒါမှမဟုတ်လို့ရှင်ရှွန်းလဲဝေး40အထက်ရောက်လာပြီဒီနှစ်မျိုးတည်းကတစ်မျိုးဖြစ်လို့ရှင်ဒါကA ပြမှာနော်အဲ့တော့ဒီရှင်းမှာဘာ function သုံးရမလဲဆို or function သုံးရမယ်နော်အဲ့တော့ or ဝင်စားလိုက်ဒါလေးတစ်ဖြည်းဖြည်းအဆင့်မြင့်သွားပါလေအဆင့်မြင့်သွားတဲ့အတွက်တော်တော်လေးကိုနောက်ကလိုက်နိုင်မှရမှာပေါ့နော်အရင်ရှင်းသင်ခန်းစာတွေကြေမရမှာနော်ကိုက formula တွေရေးတာရှင်းပြလာဆိုတော့အဲ့တော့ or ကဘာလဲဆို or ထဲမှာဇင်မျိုးထက်ဆိုရင်30အထက်ရှွန်းလဲဝေဆို40အထက်အဲ့တော့ဇင်မျိုးထက်နဲ့30အထက်နေအတွဲရှွန်းလဲဝေနဲ့40အထက်နေအတွဲအဲ့တော့ဒီနှစ်ခုထဲမှာ and function ထပ်သွင်းရမှာ andခွင်းစအဲ့နော်အန်ကွင်းစာဇင်မျိုးထက်ဆိုတော့ကောင်ဇင်မျိုးထက်ဆိုတာတော့ဘာဆို A2 ပေါ့နော် A2 ကအန်ကွင်းစာ A2 equal to A2 ကဇင်မျိုးထက်ဖြစ်ရမယ်เนาะအဲ့တော့ဇင်မျိုးထက်ရေးရမယ်เนาะ ZIN ဇင် MYO မျိုး 8DE ထက်ဇင်မျိုးထက်ဟုတ်ပြီ A2 ကဇင်မျိုးထက်ဖြစ်တဲ့အချိန်မှာကော်မာတစ်ချက်ကုတ်လိုက် A2 ဇင်မျိုးထက်ဖြစ်တဲ့အခါမှာ D2 ဒီရောင်းရငွေပေါ့เนาะဒီ D2 ဆိုတဲ့ကောင်ကအဲ့တော့ D2 ဒီဘာတဲ့များမလဲ30အထက်ဆိုတော့ तू က30ပေါ့နော်10ရာထောင်ပေါင်းသိန်းဒါ30အထက်ဒါဆိုရင်ခွင်းတစ်ချက်ပြလိုက်ဒါဆိုရင်တစ်ခုတော့ဟုတ်ပါပြီအန်ဖန်ရှင်တစ်ခုပြဒီအတွဲဖြစ်နော်ဒီအန်ဖန်ရှင်ဒါတစ်ခုပြီးသွားပြီနော်ကော်မာတစ်ချက်ကုတ်လိုက်ဒါမှမဟုတ်လို့ရှင်နောက်ဟာလည်း and function မဝင်ရမယ်เนาะနောက်ကလည်းအတွဲဖြစ်နေတယ် and function and ခွင်းစာ and ရဲ့နောက်မှာခွင်းစာ A2 ကသူကဘာဖြစ်ရမလဲဆို A2 equal to ရှွန်းလဲဝေဖြစ်ရမယ်เนาะအဲ့တော့ A2 မှာရှွန်းလဲဝေရရမယ်မျက်တောင်ဖွင့်လိုက် SAUN ရှွန်း LAE လဲ WAI ဝေပေါ့เนาะရှွန်းလဲဝေဒီနာမည်လေးကဒါကိုမှန်အောင်ရရမယ်เนาะတခုမှလွဲလို့မရအောင်ရှွန်းလဲဝေ comma တစ်ချက်ကိုလိုက်
A2 ကရှင်းလေဝေရောင်းရငွေကဘယ်လောက်လဲအဲ့တော့ D2 ဆိုတဲ့ကောင်ဒီကြည့်ရမယ်ဘယ်လောက်ထဲကြည့်ရမလဲ340အထက်ဆိုတော့40ခု10ရာထောင်ပေါင်းသိန်းဒါ340အထက်ဒါဆိုရင်ခွင်းတစ်ချက်ပိတ်လိုက်နော်ဒါခွင်းပိတ်ဒီခွင်းကဒီ A2 အတွက်ပိတ်ဒီပေါ့နော် N အတွက်ပိတ်တဲ့ခွင်းပေါ့နော်ဒါ N အတွက်ပိတ်တဲ့ခွင်းအဲ့တော့ဒီ if ကတော့အတွင်းထဲမှာသူကခွင်းအောင်စလို့နှစ်ခွင်းဖြစ်နေမယ် if ကတည်းကဒီ N အတွက်တတွဲဒီ N အတွက်တတွဲဒီနှစ်ခုမှာခွင်းထပ်ပိတ်လိုက်ဒါနောက်ခွင်းကဘာအတွက်ပိတ်ထားလဲဒီရှေ့ဆုံးက function ဖြစ်တဲ့ဥစလို့ဒီ if အတွက်တော့ or အတွက်ပိတ်ပြီးတာပေါ့နော်ဒါဆိုရပြီ if clean or တခုမဟုတ်တခုဘာတခုလဲဆိုဇင်မျိုးထက်30ထရောင်းလာအတွဲဖြစ်ဖြစ်မဖြစ်ရင်ရှွန်းလဲဝေ40ထရောင်းလာဖြစ်ဖြစ်เนาะဒါဆိုရပါတယ် definition အဲ့ဆို तू ကဘာပြသွားမလဲဆိုလို့ရှိရင်ဇင်မျိုးထက်30အထက်ရောင်းလာလေရှွန်းလဲဝေ40အထက်ရောင်းလာလေနှစ်ခုပဲအဲ့နှစ်မျိုးကိုပဲရွေးပြီးတော့ तू က A တွေပြပါမယ်เนาะဒါကို control C နဲ့ copy လိုက်မယ် control C နဲ့ copy ပြီးတော့ဒီမှာဒါ paste လုပ်မှာပေါ့เนาะ control V เนาะဒီမှာ control V အဲ့တော့ control V နဲ့ဥစဉ်တော့ paste လုပ်လိုက်ပြီเนาะပြီးတော့ enter ခေါက်ချလိုက်ပါမယ်အဲ့ဒါဘာမှမပြောင်းเนาะကဲဒီမှာဥစဉ်တို့ CD ဆွဲချပါမယ်เนาะ CD ဆွဲလိုက်ပြီဟောဒီမှာဒါကရှွန်းလဲဝေ35သိန်းဆိုတော့ A ပြတယ်เนาะနော်ဇင်မျိုးထက်ကသူဘယ်လောက်လဲ55သိန်းဆို A ပြတယ်ဥစဉ်တို့ပု္ပ္ပစာပါလေဒီမှာပု္ပ္ပစာကြည့်လေဇင်မျိုးထက်30ထက်နဲ့ရှွန်းလဲဝေ40ထက်ဆိုတော့เนาะအဲ့လေသူက A လို့ရွေးပြီးတော့ပြသွားမယ်เนาะဒါဆိုရင်ဒီတစ်ခုကိုသဘောပေါက်သွားလောက်မှာခက်လာတယ်เนาะအရင်ရိုးရိုး function လို့နားမလည်ရင်ခုအစစ်မြင့်ပိုင်းတွေကိုနားလည်ဖို့မလွယ်ဘူးเนาะဒါကဥစဉ်တို့ကဒါ formula ရေးတတ်အောင်သင်ပေးတာတနည်းအားဖြင့် Excel ကိုအစစ်မြင့်မြင့်သုံးတတ်အောင်လို့ Excel ကိုဆရာဖြစ်အဲ့လိုမျိုးသုံးတတ်သွားအောင်လို့ဆိုတော့သင်ပေးတာဖြစ်တဲ့အတွက်ဒါတွေကတဖြည်းဖြည်းခက်မှာပါเนาะခက်မှာရှေ့ရာလေးကိုရှေ့သင်ခန်းစာလေးကိုနားလည်မှာဖြစ်မယ်ရှေ့သင်ခန်းစာလေးကိုနားမလည်သေးဘူးဆိုရင်ဥစဉ်ဒီ account ပေါ့เนาะ Facebook account ရဲ့အရှင် case trainer ဆိုတဲ့ Facebook account မှာဝင်ကြည့်လိုက်ပါเนาะနောက်တစ်ခါဥစဉ်အရှင်သူစိတ်တာ WDYD ဆိုလဲ YouTube channel မှာလဲဥစဉ်တင်ပေးထားပါเนาะအဲ့ဒီမှာလဲဝင်ကြည့်လို့ရပါတယ်အစအဆုံးတခြားနာအရင်ကြည့်လိုက်ပါကြည့်လိုက်မှဒါတွေကိုနားလည်မှာเนาะကဲဒါဆိုရင်ဒီသဘောတရားကိုပေါက်သွားလို့ရှင်ဒါ on နဲ့ and နဲ့တွဲတာပေါ့เนาะဒါသဘောပေါက်ပြီဆိုတော့ဒါဥစဉ်ဖြတ်လိုက်ပါเนาะနောက်ပု္ပ္ပစာတစ်ပုဒ်ပေးပါမယ်เนาะနောက်ပု္ပ္ပစာတစ်ပုဒ်ရရအောင်နောက်ပု္ပ္ပစာကဘာလဲဆိုလို့ရှင်เนาะခုနက or and ပေါ့เนาะခုနကကြာရှွန်းလဲဝေရှွန်းလဲဝေနဲ့ဇင်မျိုးထက်သိန်း12သိန်းတဲ့ပိုးကုန်တဲ့နေရာတွေဟုတ်ပြီနော်12သိန်းတဲ့ပိုးကုန်တဲ့နေရာတွေကိုစတားပြအဲ့တော့ပု္ပ္ပစာကရှွန်းလဲဝေနဲ့ဇင်မျိုးတဲ့12သိန်းတဲ့ပိုးကုန်တဲ့နေရာတွေကိုစတားပြနော်ရှွန်းလဲဝေဆိုလို့ရှိရင်12သိန်းနဲ့ပိုးကုန်တဲ့နေရာဇင်မျိုးတဲ့ဆိုလဲ12သိန်းနဲ့ပိုးကုန်တဲ့နေရာဒါဆိုရင်ဥစဉ်တို့ဘယ်လိုတွက်မှာလဲအဲ့တော့ဒီဟာကဥစဉ်တို့ဟိုတခုက n နဲ့တွဲရမှာပေါ့နော်ဥစဉ်တွက်ပြမယ်နော်ညီမချင်းဘာပြဆိုရင်တော့ကျင်းနေတဲ့ if function ပဲဒါ if function တော့မှာဘာပြလို့ပါတော့ if ဝင်းစနော်နှစ်ဝင်းစားလိုက်မယ်ထဲရမှာအတွဲလိုက်ရဲ့ရှေ့မှာ or ရှွန်းလဲဝေသို့မဟုတ်ဇင်မျိုးတဲ့တမျိုးဖြစ်လို့ရတဲ့အတွက် or ဝင်းစားလိုက်နော် or ကဘာလဲဆို a2 ဆိုတဲ့ကောင် a2 equal to a2 ကရှွန်းလဲဝေပဲဖြစ်ရှွန်းလဲဝေဥစဉ်လို့ရရမယ်နော် SAUN ရှွန်း LAE လဲ WAI ဝေရှွန်းလဲဝေဖြစ်နော်ဒါမှမဟုတ် comma တစ်ချက်ကိုနောက်က A2 ရှွန်းလဲဝေဖြစ်ဒါ A2 equal to ရှွန်းလဲဝေပဲဖြစ်ဇင်မျိုးထက်ပဲဖြစ်ရအောင်နော် ZIN ဇင် MYO မျိုး ADET ထက်ဇင်မျိုးထက်အဲ့တော့နှစ်ယောက်တည်းတယောက်ဖြစ်လို့ရတယ်နော်အဲ့တော့ဒီနှစ်မျိုးတည်းတစ်မျိုးဖြစ်ရပြီ or ဒီထက်ကနှစ်မျိုးတည်းတစ်မျိုးဖြစ်နော်ရပြီဝင်ပေးလိုက်ဒီ or ဒီ green bake ကဒီ or တော့ green bake ကွာနော် or တော့ပြီးသွားပြီ or တော့ကိစ္စပြီးသွားပြီတစ်ချက်ကောမှာကောနော်နောက်အတွဲကတော့သူနှစ်ယောက်စလုံးကရောင်းရဒီကုန်ကြငွေဘက်က12သိန်းနဲ့ပိုးများမယ်ဒီကုန်ကြငွေဆိုတာက e ပေါ့နော် e2 equal to e2 ကပိုများ12သိန်း12သိန်းအောင်ငယ်ရမှာဘောနော်သူကပြောမှာ12သိန်းတဲ့ပိုးကုန်လား12သိန်းတဲ့ပိုးကုန်လားသူ e2 ကကြီးရမှာဘောနော်ကြီးမယ် greater than ကြီးပလိုက်နော်အဲ့တော့ဘယ်လောက်တယ်12သိန်း
10ရာထောင်ပေါင်းသိန်း12သိန်းဒါဆိုရင်ရှွန်းလဲဝင်တဲ့ဇင်မျိုးတဲ့12သိန်းတဲ့ပိုးကုန်တဲ့နေရာတွေမှာဒါပြီးသွားပြီနော်အဲ့တော့ကော်မာတစ်ချက်ကိုလိုက်နော်ဒါဆိုရင်ဒါကော်မာကုတ်เสียလူသေးတာဒီမှာကြည့်မယ်ဒါက and function ကဒီ and ရဲ့အတွင်းထဲမှာ all function တစ်ခုခံသွားပြီဒါ and function ဒီမှာတစ်ခုပြီးသွားပြီပေါ့နော်ပြီးတော့ဒါကဒီကိစ္စပြီးသွားပြီပေါ့ဒီ and အတွက်ကဒါပြီးသွားပြီနော် and အတွက်ပြီးသွားပြီအဲ့တော့ဒါ and အတွက်ဒါ and အတွက်တစ်ခုပြီးသွားအဲ့တော့နောက်တစ်ခုကဘာလဲပေါ်ခြင်းတဲ့ဟာပေါ့နော်ဘာပေါ်ခြင်းတာလဲဥစဉ်တော့ star ပေါ်ခြင်းတာ star ကော်မာတစ်ချက်ကိုနောက်ဟာဘာမှမပေါ်နဲ့ဝင်းပေးလိုက်နော်ဒါဆိုရင် and နော် and ကကွင်းစားလိုက် and အတွက်ဒီကွင်းရှေ့မှာဘာတစ်ကွင်းရှိလဲတကွင်းဒီဖွင့်တာကဒီဘက်အကုန်လုံးရေးလိုက်မှာတကွင်းနှစ်ကွင်းဖွင့်တာနှစ်ကွင်းပိတ်တာတကွင်းနဲ့ဖြစ်တယ်ဒါဆိုနောက်တကွင်းလို့သေးတယ်ကွင်းတွေမားလို့မရအောင်နော် sorry အဲ့တော့နောက်ကလည်းတကွင်းနှစ်ကွင်းနော်ရှေ့မှာလည်းတကွင်းနှစ်ကွင်းရပြဆိုကြတာလေးဥစဉ် copy ကူပါမယ် control c အဲ့ကွင်းတွေမျက်စိလဲလိုက်တယ်နော်အဲ့တော့ဥစဉ်ဒါဒီမှာဒီကွာမှာကာစာချမနော်ဒီမှာကို control v ဟုတ်ပြီ enter ခေါက်ချလိုက်အဲ့တော့မပြအောင်နော်ဒါကို cd ဆွဲချပါမယ်ဒီမှာ cd မှာစတားပြပြီဒါကရှွန်းလဲဝေသူကဘယ်လောက်ကုန်ကြလဲ22သိန်း12သိန်းနဲ့ပိုးကုန်ပြီဒါတော့ဒါဆိုကြသူစတားပြသွားပါလေနောက်တစ်ခါဒီမှာလဲရှွန်းလဲဝေ22သိန်းနဲ့ပိုးကုန်နေလဲဇင်မျိုးထက်19သိန်းဆို12သိန်းနဲ့ပိုးကုန်နေတယ်နော်ဇင်မျိုးထက်နဲ့ရှွန်းလဲဝေရောင်းရတဲ့ငွေတွေနော်အဲ့ဆိုရင်သူဒီမှာစတားပြသွားပါအဲ့တော့မှဒီပု္ပ္ပစာလေးသဘောပေါက်သွားလောက်ပြီနော်အဲ့တော့ခုနောက်ပု္ပ္ပစာတစ်ပုဒ်ပြီးမယ်ဒါကခုမှအိမ်စာတွေ့ရမှာပေါ့နော်ဒါဆိုရင်ဒီပု္ပ္ပစာတွေရပါတော့နော်အဲ့တော့ခုနောက်ပု္ပ္ပစာကဘာလဲအိမ်စာတွေ့ရမှာဟာဇင်မျိုးထက်အဲ့တော့ဇင်မျိုးထက်ရွှေဘိုမှာဇင်မျိုးထက်ရွှေမှာဖုံးရောင်းရလျင်ဖြစ်စီပေါ့နော်ဖြစ်စီဖုံးရောင်းရရင်ဖြစ်စီဒါမှမဟုတ်ရှွန်းလဲဝေရန်ကုန်မှာကွန်ပျူတာရောင်းရရင်ဖြစ်စီဒီနှမျိုးရတမျိုးဖြစ်နော်ကွန်ပျူတာရောင်းရရင်ဖြစ်စီစတားပြအဲ့တော့ကွန်ပျူတာရောင်းလာရင်ဖြစ်စီစတားပြကျန်တာဘာမှမပြနဲ့ပေါ့နော်အဲ့တော့မှဒီပု္ပ္ပစာနော်ဒါအင်စာပေးလိုက်တဲ့ပု္ပ္ပစာအဲ့တော့ဇင်မျိုးထက်ရွှေဘုံမှာဖုံးရောင်းရရင်လည်းစတားလို့ပြရမယ်ရှွန်းလဲဝေရန်ကုန်မှာကွန်ပျူတာရောင်းရလို့ရှင်လေဒါစတားလို့ပြရမယ်ပေါ့နော်ဒီကဘယ်ဟာပဲပြဘယ်ဟာပဲရောင်းရအောင်ဒီအတွဲလိုက်ဘယ်ဟာပဲရောင်းရဒါဒီလိုစတားပြအဲ့ဒါကိုကိုယ့်ဘန်ကို formula ရေးပါနော် formula ရေးပြီးတော့အဲ့ဒီ formula ကြရင်ဒီပု္ပ္ပစာလေးကိုဦးဇင်းတို့ဒီဟာကြီးကိုလိုက်ပြီးရေးပြကြမလိုဘူးเนาะ formula ရေးတဲ့လူကဒီလိုပု္ပ္ပစာလေးအရင်ရေးလိုက်ရေးပြီးအောက်ကဘာ if equal to ဘာညာတာဖြေလေးပဲရေးလိုက်အဲ့ဟာလေးတစ်ချောင်းရေးပြီးပြီเนาะဟိုဒီဟာကြီးကိုလိုက်အိတ်စိမ်းမှာလိုက်ပြီးအဖြေတွေထုတ်ပြနေကြမလိုဘူးအဲ့ဒီထုတ်ပြချင်တော့ဦးဇင်းသွားစစ်လို့မရဘူးလေဒီ formula လေးပဲဦးဇင်းစစ်ပါလေအဲ့တော့ဒါလေးကိုရေးအဖြေရေးလိုက်ပါအဖြေရေးပြီးတော့ဦးဇင်းရဲ့အကောင့်ကိုFacebook မှာ like share လိုက်ပေါ့เนาะအရှင် case stain တာပေါ့เนาะအရှင် case stain တာဆိုတဲ့အကောင့်ကိုဦးဇင်း Facebook မှာ like share လိုက်ပါတွေ့ရင်အဲ့ဒီအကောင့်ရဲ့ဒီ post မှာမှန်ပြီเนาะကျန်တဲ့နေရာမှာမမှန်နဲ့เนาะဒီအဲ့ဒီအကောင့်ရဲ့ post မှာပဲမှန်ပြီပါအဲ့ဒါမှဦးဇင်းတို့ကအမှားမှန်လေးပါလေတိတ်ချာစစ်လို့ရမှာเนาะပေ့ဒီအရှင်သူစိတ်တာဆိုတော့ပေ့ဒီရှင်အဲ့ဒီမှာလည်းမှန်စရာမလိုပါဘူးเนาะဒီဦးဇင်းအကောင့်မှာပဲအဓိကမှန်ပြီပါအဲ့ဒါမှဦးဇင်းအဲ့မှန်လေလူတွေကိုလိုက်လို့စစ်ပြီးမှအဖြစ်မှားလားမှန်လားပေါ့เนาะဒါမှမဟုတ်ကြလို့တိကျစစ်မှာဖြစ်မှာပါအဲ့တော့ဒါလေးကိုကိုယ့်ဘက်ကို insert တွက်လိုက်ပါအဲ့တော့ခုထပ်ပြီးတော့ဘာအကြောင်းကိုစစ်ပြီးရှင်းကျင်လဲဆိုတော့ဦးဇင်းတို့ if error အကြောင်းကိုစစ်ပြီးတော့ရှင်းပြပါမယ်เนาะ if error เนาะ if error ဆိုတာက error ပေါ်တဲ့နေရာမှာ error မပေါ်အောင်လို့လုပ်တာနော် error ပေါ်တဲ့နေရာမှာ error မပေါ်အောင်လို့ if error လို့မှာဒါလည်းဥစဉ်မလို့တော့ဒါလေးဥစဉ်တို့ဖြတ်လိုက်ပါမယ်နော်ဖြတ်လိုက်မယ်အဲ့တော့ဥမာဆိုရပါဆိုဒါလေးကိုနော်ဥစဉ်တို့ဒါကို4ပေါ့နော်enter တစ်ချက်ခေါက်ဒါကို8 enter တစ်ချက်ခေါက်5 enter တစ်ချက်ခေါက်ဒါကို sorry a နော်အဲ့တော့ a ဒါဆိုရင်6တော်ပြီနော်အဲ့တော့ဒီကောင်ဒီနဲ့
ဒီကောင်လေးကိုစားမယ်ပေါ့နော်အဖြေစားမယ်ညီမချင်းဆိုနော်အဲ့တော့ဒီကောင်ကတီကိန်းအစားဒီနောက်ကိန်းနဲ့စားမှာအန်တာခောက်ချလိုက်ဒါဆိုရင်4နဲ့ဆိုင်ထားပါတော့ဒါဥစဉ် CD ဆွဲချလိုက်ပါမယ်ဘာမှ error ပေါ်သွားမလို့ဆိုကဏ္ဍမှာ error ပေါ်မှန်တော့ဒီမှာဆိုရင် value ဆိုတော့ဒီမှာ error ပေါ်သွားတယ်ပေါ့နော်ဒီမှာ error ပေါ်သွားတယ်အဲ့လိုမျိုး error တွေကြချင်းမပေါ်စေချင်ဥစဉ်တို့စားလိုက်တယ်မှာလဲကဲလို့ကိန်းကဏ္ဍတွေပါဒီ error တွေပေါ်မှာပေါ့နော်တစ်ခါတည်းရမှာအဲ့လို error တွေမပေါ်အောင်လို့ဘာနဲ့လုပ်တယ်ဆိုတော့ if error function နဲ့အုပ်ပါတယ်နော် if error function အုပ်တယ် error မပေါ်အောင်လုပ်တာပေါ့ဘာမှားတယ်ဆိုတော့ဒီမပေါ်အောင်ပေါ့နော်ဥစဉ်တို့ exam မှာဆိုရင် error ကအားလုံး10မျိုးရှိတယ်ပေါ့အဲ့ဒီ10မျိုးမှာနောက်ပိုင်းကျတော့ဥစဉ်တို့ဒီဟာလေးဆက်ပြီးသင်မှာပေါ့နော်အဲ့ဒါ10မျိုးဆိုတာဘာလဲပါဆိုဒီခုသင်တန်းကအဆင့်မြင့်သင်တန်းဖြစ်တဲ့အတွက်အားလုံးကိုကောင်းအောင်သင်မှာအဲ့တော့ဒီလိုမျိုး error လေးမပေါ်အောင်လို့ဘာလုပ်မလဲဆိုရင် if error နဲ့အုပ်မယ်ပေါ့နော် if error လေးဥစဉ်ပြပါမယ်ဒီပုံစံရေးပြရနော်ဒါဥစဉ်ဖြတ်လိုက်ပါတော့မယ်ဖြတ်တော့အောက်ကနေဆက်ရေးလို့ရတယ်နော်အောက်ကဆက်ရအဲ့တော့ if equal if ခွင်းစားလိုက်နော်if ကကိုတော့မှာ if error เนาะ if error if error ပေါ်ခဲ့လျင်เนาะရှေ့မှာကဥစဉ်တို့ formula ကွက်သူ့နောက်မှာနှစ်ကွက်ရှိရမှာဒါ formula ကွက်ဒါကနောက်အကွက်အဲ့တော့ error ပေါ်ခဲ့ဥစဉ်တို့ဘာပြချင်တာလဲမဆိုရဘူး error လို့ပေါ်ခဲ့ဘာမှမပြနဲ့ဆိုလို့ရှိရင်မျက်တောင်အဖွင့်ပိတ်ပဲလုပ်လိုက်เนาะဒီအရှိကွက်ထဲမှာဥစဉ်တို့သုံးမယ်ဟာ formula သုံးမယ်အဲ့တော့ဒီမှာဒီရှေ့ကွက်ဒီမှာဒီဟာကိုကြည့်မယ်ဒါ formula နဲ့သုံးတာเนาะဒီ formula ကဘာလဲe မှာဒါပါလဲe2 ကို f2 နဲ့စားတာเนาะ control c အဲ့ဒီ formula ကိုဒီမှာတက်လို့ထည့်လို့ရတယ်เนาะအဲ့တော့ဒီဟာကို if error နဲ့ခံလိုက်လို့ရှိရင်ကတော့ဟာကို control c နဲ့ယူလိုက်ပြီးတော့ဒီထက်မှာသွင်းမှာပေါ့เนาะ control v error ဒါအဲ့တော့ဒီမှာ equal ထည့်လို့ထည့်စရာမလိုတော့ဘူးအဲ့တော့ e2 ကို f2 နဲ့စားမယ်ဒါ if error ပေါ်လိုက်ကွာမှာဆိုရင်ဒီလိုမျိုးပေါ့နော် control c ဒါဥစဉ်တို့ copy ယူလိုက်ပါမယ်နော် copy အဲ့တော့ဥစဉ်တို့ကြာပြီနော်ကတိမတော့ပြမယ်နော်ခုနလိုက်ပဲ control v ဒီက formula ကိုပဲဥစဉ်တို့လောက်လိုက်တာနော် enter ခေါက်ကြိုင်မယ်2500ပေါ့နော်ဒါလည်းအဖြေတူမှာပဲထားလိုက်ပဲဒီညမှာvalue မှာဒီမှာ error နေရာလေးမှာပဲမတူမနော်မကြည့်error နေရာကျန်မှာဘာမှမပေါ်တော့ဘူးနော်ဒါဘာဖြစ်လို့မပေါ်ဒီကောင်ကရိုးတွက်ထားလားe2 ကို f2 နဲ့ရိုးစားတာလားတကောင်ကဘာလဲအဲ့ e2 ကို f2 နဲ့စားလာပုံမှာတကောင် if error နဲ့အုပ်ထားလားနော်အဲ့မှာဥစဉ်တို့ဒီမှာပေါ်ခြင်းတဲ့ဟာပေါ့နော်မဆွဲပါဆိုဒီတစ်ခွက်ကတော့ထားလိုက်တော့နောက်တစ်ခွက်ပြမယ်ပေါ့နော်နောက်တော့ equal if error ခွင်းစားလိုက်နော် error ဘယ်လိုဥစဉ်တို့ဘာလုပ်မှာလဲဒီအကွက်ကိုတီးလဲပြီးတော့စားမယ်ဘယ်ကွက်နဲ့စားမယ်ဒီနောက်ကွက်နဲ့စားမယ်ပေါ့နော်နောက်ကွက်နဲ့စားမယ် comma တစ်ချက်ကိုလိုက်မယ်ဒီကွက်ကိုဒီကွက်နဲ့စားမယ်အဲ့တော့ error ပေါ်ခဲ့လျင်ဥစဉ်တို့ဘာပြမှာလဲမှားနေသည်လို့ပြမယ်အဲ့တော့မှားနေသည်ဆိုစားမှားနေသည်ဆိုတော့ဒီမှားနေသည်ဆိုတဲ့စာလေးပြမှာပေါ့မှားနေသည်မျက်တောင်ပိတ်လိုက်နော်ပြီးတော့ဝင်ပိတ်လိုက်ရပြီအဲ့တော့ဒါဘာထုပါမလဲဆိုရင်ဒီမှာရရင်တော့အဖြစ်အဲ့ဒီမှာမှားနေသည်အဲ့တော့ဒီနေရာမှာဆိုရင်ဒါ error ပေါ်မှာ value error ပေါ်မှာ value error ပေါ်တဲ့အခါမှာအဲ့ဒီမှားနေသည်လို့ပြတယ်ဥစဉ်ဒီမှာseries switch ချမယ်နော်ဒီမှာကြည့်မှားနေသည်တဲ့သူပြပါတယ်နော်ဒါ value error ပေါ်လို့မှားနေသည်ပြတာအဲ့ဒီပဲ if error ဆိုတာဒီဟောဒီ if error ပေါ့နော်ဒီ if error ဒီ error ပေါ်တဲ့နေရာတွေမှာမပေါ်အောင်ပိတ်တယ်လို့သားလေအုပ်ထားတာကိုဒါ if error လို့ခေါ်ပါတယ်နော်ဒါဆိုရင်ဥစဉ်တို့ if and ရဲ့ or ရဲ့တွဲလာရဲ့ or ရဲ့ and ရဲ့တွဲလာတွေကိုသဘောပေါက်သွားလောက်ပါပြီเนาะ if error လည်းသဘောပေါက်သွားလောက်ပါပြီဒါဆို if နဲ့ပတ်သက်ပြီးတော့အကုန်လုံးသဘောပေါက်သွားပြီလို့ထင်ပါတယ်ပေါ့နော်ဒီသင်ခန်းစာတွေကိုဥစဉ်ဆက်ပြီးတော့လည်းသင်ပေးမှာပေါ့နော်ဒါဆိုရင်ကိုသင်ခန်းစာ8ထိရောက်သွားပါပြီကို30 17နဲ့အတွဲလိုက်ဆက်ကပေါ့နော်ပုံမှန်တင်ပေးသွားမှာပါဥစဉ် Facebook အကောင့်မှာအရှင်သူစိတ်တာဆိုတာ page တွေပေါ့နော်အဲ့ဒီ page တွေမှာလည်းရှိပါလေအရှင် case data ဆိုတဲ့ Facebook အကောင့်မှာလည်းအားလုံးတင်ပေးပါမယ်နောက်သင်ခန်းစာကြမှာဥစဉ်တို့ပြန်တွေ့ကြရအောင်